ကျွန်တော်ကဘာစောင်းစင်တာတယောက်ပါမြန်မာနိုင်ငံကပါအခုစောင်းတော့ဗျံကုန်ပရောဂျက်ကိုလုပ်နေပါတယ်ဘာပဲကနေပြီးတော့ကြောင်းပြထားပါတယ်ဗျံကုန်စရောက်ဖြစ်တာကတော့90 90နှစ်မှာရောက်တယ်ပေါ့နော်90 90နှစ်ကနေပြီးတော့ခုချိန်ထိပေါ့ဗျံကုန်ကတော့ဒီဘယ်လိုမျိုးမြေစေခြင်းလဲဆိုတော့ရန်ကုန်ဆိုတာဟိုအနေနဲ့ရက်ကနေလူတွေဟိုလူတိုင်းကလာကြတယ်ရန်ကုန်မှာသူတို့အိမ်မက်တွေလာပြီးရှာဖွေကြတယ်
ကြောင်ရန်ကုန်ဆိုတဲ့ဟိုတကယ်တာဖြစ်တဲ့ဟာတွေပါမယ်ဒီလူတွေရဲ့ယုံကြည်ရာဘာသာတရားတွေအကြောင်းပါမယ်ပြီးလို့ရှိရင်အဲ့ဒီလူတွေရဲ့နေ့စဉ်နေ့တူတူကသူတို့အနေနဲ့ဖန်တီးနေတဲ့အတန်တွေအဲ့ဒီအတန်တွေကိုဦးစားပေးပြီးတော့ဖန်တီးထားတာပေါ့နော်ဒီထဲမှာ Yangon go, blue mule bone porch and Yangon blue mule solution bono. Idea, Yangon mabe, muir, Yangon mabe, jiye to jamu, Yangon dubo. Eka jar tacha, mule male, dom nibu. The cool lashi bono, lonely, you shamo, di hao, jiye like the blue mule, the genes, or Yangon abono, a mere shaka cani, bureau, biroma, ma eight de mule, alumu, nine, bone porch. Who di brother de bono, these editing a sound design process, my solution, eh? Rhythm of my moody biobe, yoko, satome. ဒီမျိုးကြီးဟာဘယ်လိုဆက်ပြီးတော့ရှင်းတတ်နေရလဲ။ဘာတွေနဲ့သွားလာနေရလဲဆိုတဲ့ဟာကိုဒီဟာကြည့်လိုက်လို့ရှိရင်ကိုယ်စိတ်ထဲမှာတခုခုတော့ဟိုကြံသွားမှာပေါ့နော်။အခုမြင်သွားလိမ့်မယ်။